ကျွန်တော်ရဲ့မင်္ဂလာပါတူဒီကိုရှိုင်း channel လေးရရင်ချမိတ်ဆွေကိုမမများအားလုံးကိုနေထွေးစွာပြန်လဲကြိုဆိုလိုက်ပါတယ်ဗျာနော်ကဲကျွန်တော်ရဲ့ ဒီကနေ့နေကုတ်ပတ်တိလည်းထွက်သွားတယ်နေကုတ်ပတ်တိထွက်သွားတယ်ဒီကနေ့နေကုတ်ပတ်တိထွက်သွားတယ်เนาะကဲမိကွက်လည်းကိုရှိုင်းဒီကနေ့မိကွက်ပါထပ်ပြီးတော့အစင်ပြောက်ကူညီပေးမယ်လို့ကူညီပေးပြောခဲ့တယ်เนาะမိကွက်လည်းအစင်ပြေခဲ့တယ်မိကွက်လည်းတဲထွက်သွားတယ်နေကုတ်စာပတ်တိလည်းအစင်ပြေခဲ့တယ်မိကွက်လည်းအစင်ပြေခဲ့တယ်เนาะချမိတ်ဆွေအကူမမြားအားလုံးပဲအတိပဲကိုရှိုင်း ကိုရှိုင်းမနက်ဥစ္စာဗင်ညတော့ဗီဒီယိုဖိုင်ထဲမှာပြောခဲ့တယ်ဒီကနေ့မိကွက်လည်းထုတ်ပေးခဲ့တယ်ပတ်တိလည်းထုတ်ပေးခဲ့တယ်ကိုရှိုင်းညတော့ဗီဒီယိုဖိုင်ထဲမှာနှစ်ခွန်ပတ်တိထုတ်ပေးခဲ့တယ်ဒီကနေ့ခွန်ပတ်တိနေကုတ်အစင်ပြေခဲ့တယ်ခွန်သုံးဆိုပြီးတော့ကိုရှိုင်းမိကွက်ထုတ်ပေးခဲ့တယ်ခွန်နဲ့မိကွက်သုံးကထုတ်ပေးခဲ့တယ်ခွန်လေးခွန်သုံးခွန်နှစ်ဆယ်ကမနက်စ
ဒီနေ့ကျွန်တော်တို့ကြိုးစားပြီးတော့မိကွက်ကိုထိရောက်အစဉ်ပြေရောက်ကူညီပေးမယ်ချက်မိတ်စီကိုမများအားလုံးကကိုရှိုက်ရဲ့ဒီ ဘေးမလို့ငွေမလို့ဖရီစင်တာတိတက်ကူညီပေးခြင်းဖြစ်တဲ့ချစ်ကိုချစ်ပါများကိုရှိုက်ရဲ့ဒီဗီဒီယိုပါလိုက်ရှုလေးတွေကိုအမြဲတမ်းတွေ့တော့ကိုရှိုက်ရဲ့ ချမိတ်စေကိုမများကိုရှိုက်ရဲ့ဒီဗီဒီယိုပါလိုက်ရှုလေးကိုတီးရှုနေလို့ရှင်စကွာလေးနှိပ်ပေးထားပါလိုက်လက်မလေးနှိပ်ပေးထားကြပြန်နော်ကိုရှိုက်ဘဒူးမကျော်ပတ်တီ၃ပေးခဲ့တယ်နော်ဒီတပတ်စာဘဒူးမကျော်ပတ်တီ၃ထုတ်ပေးထားတယ်မနက်စရထွက်သွားပြီဘဒူးမကျော်စားတော့ငွေပတ်တီလည်းထွက်သွားတယ်နော်ပတ်တီလည်းအဆင်ပြေတယ်ဒီနေ့တိုင်းလည်းမိကွက်ကိုနေ့တိုင်းပတ်တီရောအဆင်ပြေတယ်ဘဒူးမကျော်ပတ
ကျွန်တော်တို့ကိုရှိုင်ပတိနှလုံးပြောခဲ့မယ်နော်ပတိနှလုံးဟာလေးပတိကိုပတိပါမနက်ပြပတိနှလုံးဟာလေးပတိကိုပတိပါမိကွက်လေးထုတ်ပေးခဲ့မယ်မိကွက်လေးအစဉ်ပြမယ်ပတိလည်းအစဉ်ပြမယ်နော်မနက်ပြဘလူးနဲ့နေကုန်စာပတိဟာလေးပတိကိုပတိပါမနက်ပြ ဘလူးနဲ့နေကုန်စာမိကွက်လေးထုတ်ပေးမယ်နော်၄နဲ့မိကွက်၃ကထုတ်ပေးမယ်၄၅၄၀၄တပါ၄၅၄၀၄တပါကိုနဲ့မိကွက်၃ကထုတ်ပေးမယ်နော်၉၆၉၃၉၅ပါ၉၆၉၃၉၅ပါကဲပတိက၄ကိုပတိ၄နဲ့မိကွက်၃ကက၄၅၄၀၄တပြန်နော်ကိုနဲ့မိကွက်၃ကက၉၆၉၃၉၅ပါ ကဲချစ်မိတ်ဆွေကိုပါများအားလုံးပဲအစဉ်ပြေကြပါစေကိုရှာရဲ့ဒီ channel လေးကို subscribe လေးနှိပ်ပြီးထားဖို့မမေ့ကြပါနဲ့နော်ကဲအားလုံးပဲကြည့်ကိုချစ်ပါများအားလုံးပဲကိုရှာရဲ့ဒီ video ပိုင်း like ရှိုးလေးကိုဒီညမှာပဲကျင်နာပါမယ်စိတ်အချမ်းသာခြင်းကိုကြီးကြမ်းမာခြင်းနဲ့ပြည့်စုံကြရွေးလူရင်ဆန္ဒတလုံးတို့အပြည့်စုံကြပါစေလို့ကိုဆိုင်အဆုမငေါတောက်ပေးခဲ့ပါတယ်နော်အားလုံးပဲကိုလက်ပါဗျာ